မင်းစမကီတာနဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တင်ပြမယ်ပလေကင်းတင်ခန်းစာကတော့စီတူလင်ရဲ့တချင်းဖြစ်ပါတယ်ပါဝင်တဲ့ code ကျတော့စံပေတော့ပါဝင်တဲ့ code ကျတော့ A sub 2ပေါ့နော်ပြီးတော့ F major 7ပြီးတော့ G9 ပေါ့နော်ကာဘိုကျတော့ကျွန်တော်တို့နှစ်အကွက်မှာငိတ်နှိပ်ထားမယ်နော်တိအကွက်နှစ်အကွက်ပေါ့A sub 2 F major 7 G 9 A sub 2ကျတော့ဘယ်လိုနှိပ်မလဲဆိုတော့ကျွန်တော်တို့လက်ခလဲကို၄ကျိုးနှစ်အကွက်ကိုနှိပ်မယ်ပြီးတော့လက်တစ်ကျွဲကို၃ကျိုးနှစ်အကွက်နှိပ်မယ်နော် A sub 2ပြီးတော့ F major 7ကျိုးကျွန်တော်တို့လက်ခလဲကို၃ကျိုးနှစ်အကွက်လက်တကြွယ်ကို၄ကျိုး၄အကွက်၄ကျိုး၃အကွက်နော် adjustment ပြီးတော့ G9 ကျတော့ကျွန်တော်တို့လက်ခလဲကိုဒီလိုပဲနှိပ်ထားမယ်နော်ပြီးတော့လက်တကြွယ်ပဲပြောင်းမယ်အဲ့ဒါကို၆ကျိုးနှိပ်လိုက်မယ်ဒါ G9 ပေါ့ကြဆိုရင် G9 okay အတုံးခွဲပဲပါဝင်ပါတယ်တီးရမယ်ပလေကင်ပုံစံကြတော့ကျွန်တော်တို့5လေး3နှစ်ဒါပဲ5လေး3နှစ်5လေး3နှစ်5လေး3နှစ်ပါနော် F major 7လဲ5လေး3နှစ် F major 7မှာပြောရမယ်သူ bit ကြတော့ကျွန်တော်တို့ A ပဲတီးလိုက်မယ်နော်5ကျိုးပဲတီးမယ် okay စကြည့်မယ်5 4 3 4ပြီးတော့ F major 7 5 4 3 4နော်5 4 3 4 5 4 3 4 G9 ကျတော့ကျွန်တော်တို့6 4 3 4 5 4 3 4 5 4 3 6 4 3ပြီးတော့ဘာထပ်ဖြည့်မလဲဆိုတော့ကျွန်တော်တို့လက်တန်းကို1ကျော်3အကွက်နှိပ်မယ်ပြီးတော့အဲ့ဒါပြီးရင်လက်ငယ်1အကွက်တစ်1ကျော်တစ်အကွက်မှာနော်လက်တန်းလက်ငယ်လက်တန်းပြီးတော့လက်ငယ်ပြီးတော့လူကျော်နောက်ပြီးရင်3ကျော်ပြန်တီးမယ်ပေါ့လက်တန်းလက်ငယ်လူကျော်လက်တန်းနဲ့ညချိုတီးမယ်လက်ငယ်နဲ့ညတန်းတီးမယ်လူချိုနဲ့ညချိုပဲပြီးတော့၃ချိုပေါ့ချိုကျတော့ညပေါ့လက်တန်းလက်ငယ်လူချို၃ချိုပေါ့နော်6 4 3 4အားလုံးပဲမင်္ဂလာပါဒီလောက်နဲ့